မင်္ဂလာညချမ်းပါရှင်2024ခုနှစ်မတ်လ30ရက်နေ့ရေဒီယိုအန်ယူဂျီပြည်တွင်သတင်းတွေကိုကျွန်မຫນွေဦးမောင်ကတင်ပြပေးသွားပါမယ်ဂျမစီယုစု၏အာဓမစစ်သားစုဆောင်မှုလောက်ရက်နှင့်ပတ်သက်သည့်လက်ကမ်းစာဆောင်ဖြန့်ချီကြောင်းဖော်ပြတဲ့သတင်းကိုတင်ပြပေးပါမယ်ဂျမစီယုစု၏အာဓမစစ်သားစုဆောင်မှုလောက်ရက်တွင်နဲ့ပတ်သက်ပြီးတိုင်ကြားစုံစမ်းအကြံဉာဏ်ရယူနိုင်မယ်ပြည်သူ့ရေးရဝန်ဆောင်မှုစတင်ကြောင်းကိုမြို့သားညီညွတ်အစိုးရအန်ယူဂျီကမတ်လ30ရက်နေ့ကထုတ်ပြန်လိုက်တာဖြစ်ပါတယ်ဂျမ်ဘတ်ဆေဥစု၏အာဓမစစ်သားစုဆောင်မှုလောက်ရက်နှင့်ပတ်သက်ပြီးပြည်သူလူထုနေဖြင့်သိရှိထားသင့်သည့်အချက်များ၊ချိန်ကာလလိုက်ဆောင်ရွက်သင့်သည့်အချက်များ၊ဆက်သွယ်မေးမြန်းအကြံဉာဏ်တောင်းခံနိုင်သည့်လင့်များ၊သတင်းပေးတိုင်ကြားနိုင်သည့်လင့်များပါဝင်သောလက်ကမ်းစာဆောင်ကိုမြို့သားညီညွတ်အစိုးရမဟာဗျူဟာမြောက်ဆက်သွယ်ရေးနှင့်ပြည်သူဆက်ဆံရေးယူနစ် SCPRU ကထုတ်ဝေဖြန့်ချိလိုက်ကြောင်းကို NGO အစိုးရ၏ဝန်ကြီးဌာန page များမှဖော်ပြထားပါသည်။ဂျမ်ဘတ်ဆေဥစုရဲ့အာဓမစစ်သားစုဆောင်မှုလောက်ရက်ကြောင့်ထိခိုက်ခံစားကြရတဲ့ပြည်သူလူထုရဲ့စိတ်တော့ကတတ်တာရရစီရန်နဲ့လိုအပ်တဲ့ကူညီနဲ့အထောက်ပံ့တွေတက်နိုင်သမျှချိတ်ဆက်ပံ့ပိုးပေးနိုင်မှုဤရွယ်ပြီးမြို့သားညို့ရဲ့အစိုးရကပြည်သူရေးရာဝန်ဆောင်မှုတစ်ခုဖြစ် Telegram Channel ကိုမတ်လ30ရက်နေ့မှာစတင်ဖွင့်လှစ်လိုက်တာဖြစ်ပါတယ်။အဓမ္မစစ်သားစုဆောင်မှုနဲ့ဆိုင်တဲ့ကိစ္စတွေနဲ့ပတ်သက်ပြီးနေ့စဉ်မနက်10နာရီကနေည10နာရီထိဝန်ဆောင်မှုပေးသွားမယ်လို့ထုတ်ပြန်ထားပါတယ်။ Channel တာဝန်ခံအဖွဲ့ကမြို့သားညို့ရဲ့အစိုးရလက်အောက်ကသက်ဆိုင်ရာဝန်ကြီးဌာနများယုံဌာနတွင်နှင့်ချိတ်ဆက်ပြီးမိဂူများပြန်လဲဖြေချခြင်းကြံဉာဏ်များပေးခြင်းသက်ဆိုင်ရာဌာနများတို့လည်းညွှန်ပေးခြင်းအကူအညီပေးအပ်နိုင်မဲ့အဖွဲ့အစည်းများနဲ့ချိတ်ဆက်ပေးခြင်းတိုင်ကြားမှုသတင်းပေးမှုများကိုမှတ်တမ်းတင်ပြီးသက်ဆိုင်ရာဖွဲ့စည်းတွေကိုပေးပို့သွားမယ်လို့ဖော်ပြထားပါတယ်။ဒါကြောင့်တိုင်းသားပြည်သူလူထုအနေနဲ့အာဓမစစ်သားစုဆောင်ခြင်းဖြင့်ထပ်မံဖြည့်ဆည်းနှိပ်စက်နေတဲ့ဂျမ်ဘတ်စေုပ်စုသက်ဆိုးရှည်စေဖို့လောက်ကင်ဆောင်ရွက်နေတာတွေမှာပူးပေါင်းခြင်းမပြုဘဲမြို့သားညီညွတ်အစိုးရပါဝင်တိုင်းသားတော်လိုင်းအားစုတွေနဲ့ချိတ်ဆက်ပြီးဤလမ်းပေါင်းစုံဖြင့်ဆန့်ကျင်တော်လှန်ကြဖို့ NUG ကတိုက်တွန်းနှိုးဆော်ထားပါတယ်ရှင်ဆက်လက်ပြီးဝလက်မြို့နယ်တွင်ရှိဆွေရွှေရှောင်ပြည်သူများကိုကျန်းမာရေးစောင့်ရှောက်မှုပေးတဲ့တဲ့ရင်ကိုတင်ပြပေးပါမယ်။စကိုင်းတက်ဝလက်မြို့နယ်တွင်ကဆွေရွှေရှောင်ပြည်သူတွေကိုကျန်းမာရေးစောင့်ရှောက်မှုပေးခဲ့တယ်လို့ရွှေဘုံမြို့နယ်လွတ်လပ်သောထောက်ပေါ်ရေးဖွဲ့ကအသိပေးထားပါတယ်။မလ30ရက်နေ့ကဝလက်မြို့နယ်ကစမွန်ရွာကျွန်းုံရွာနဲ့ကျွန်းကြီးရွာတို့ကဆွေရွှေရှောင်ပြည်သူတက်ကြီးရွယ်ဦးများကိုဝင်ဆောင်မိခင်များနဲ့ကလေးတငယ်များကိုစီရမ်ကျမ်းမာရေးဆရာဆရာမများကကျမ်းမာရေးဆစ်ဆေးပေးပြီးဈေးကူတပေးခဲ့တယ်လို့သိရပါတယ်။ကုလိုစပေးရှောင်းတွေကိုဈေးဝါကူတမှုပေးနိုင်ဖို့ဈေးဝါများလှူဒန်းပေးတဲ့အလှူရှင်များစီရမ်ကျမ်းမာရေးဆရာဆရာမများနဲ့လုံခြုံရေးအတွက်လိုက်ပါကူညီပေးတော့ဘိုးတိုင်ကဘိုးကြားကြီးအဖွဲ့ကိုအထူးပင်ကျေးဇူးတင်ရှိကြောင်းရွှေဘုံမြို့နယ်လွတ်လပ်သောထောက်ပံ့ပို့ဆောင်ရေးအဖွဲ့ကထုတ်ပြန်ထားပါတယ်ရှင်။ခုတင်ပြခဲ့တဲ့သတင်းတွေကို Radio NUG သတင်းတောက်ကိုခန့်မှပေးပို့ထားတာဖြစ်ပါတယ်ရှင်။